ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမတ်လ9ရက်နေ့နနက်9နာရီခွဲအချိန်ခန့်ကဆိုင်ကယ်ခိုးယူသူတို့အားတရုတ်နိုင်ငံထုတ်လက်ပစ်ဗုံးတစ်လုံးနဲ့အတူဖမ်းဆီးရမိကြောင်းသိရပါတယ်။ဖြစ်စဉ်မှာယနေ့နနက်ပိုင်းကမူဆယ်မြို့ကံမောစားပန်တစ်ရှိအာကစောပစ္စည်းအယောင်ဆိုင်ရှိရထားတဲ့ဆိုင်ငယ်အားလူ2ဦးကခိုးယူထွက်ပြေးရာဒေသနေပြည်သူများကလိုက်လံဖမ်းဆီးခဲ့ပြီးမူဆယ်ခရိုင်ပြည်သူဆေးရှိမှဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဆိုင်ကယ်ခိုးသူထံမှတရုတ်နိုင်ငံထုတ်လက်ပစ်ဗုံးတစ်လုံးခောက်တာတလက်သုံးမြောက်ကျော်မာစတာကီတခုလိုနဲ့အတူဖန်စီရရှိမိပြီး၎င်းဆိုင်ကယ်တခုနဲ့အတူပါလာသူတို့မှထွက်ပြေးလွတ်မြောက်သွားကြောင်းသိရပါတယ်။အဆိုပါအမှုနဲ့ပတ်သက်ပြီးအမှုအားဆက်လက်ဆုံးဆက်အရေးယူသွားမယ်လို့သိရပါတယ်။